အားလုံးပဲမင်္ဂလာပါချစ်တို့ရေဒီနေ့ကတော့ channel ထဲမှာပဲပေါ့เนาะအာဒီဗီဒီယိုလေးရကြတော့အသားရေလှချင်းမဲ့သူတွေအကုန်လုံးပဲကြည့်ပါအသားရေမလှချင်းဘူးဆိုရင်လည်းမကြည့်ပါနဲ့ကြည့်ရှုနေတဲ့ဆန်ထဲက follower တွေအကုန်လုံးပေါ့เนาะအသားရေလှချင်းမဲ့သူတွေတော်တော်များရှိမယ်ထင်ပါတယ်အဲ့တော့အသားရေလှချင်းမဲ့သူတွေအတွက်ပေါ့เนาะဒီနေ့ကကြတော့ဆန်ကဆက်ပြလေးတစ်ခုကိုလာပြီးတော့မှမိတ်ဆက်ပေးမယ်ဒီဆက်ပြလေးကကြတော့ကိုတိုင်လဲအမြဲတမ်းသုံးနေတဲ့ဆက်ပြဖြစ်တယ်တော်တော်လေးကြာပြီပေါ့เนาะနောက်တစ်ခုကကြတော့ဒီဆက်ပြကကြတော့အများကြီးပြောစရာမလိုဘူးဘာလို့လဲဆိုတော့တော်တော်များများသုံးခုကြတယ်သုံးနဲ့တူတယ်ဆိုရင်လဲဘာမှပြောစရာမလိုတော့အောင်အရန်ကိုကောင်းတယ်ပေးရတဲ့ဈေးနှုန်းနဲ့သုံးရတဲ့ quality လဲအရန်ကောင်းတယ်เนาะဘာဆက်ပြဖြစ်မှာလဲဆိုရင်တော့ဒါလေးပါ Master Wise ဆက်ပြလေးပဲဖြစ်ပါတယ်ဒီဆက်ပြလေးပေါ့เนาะဒီဆက်ပြလေးကကြတော့အများကြီးစမ်းပြောစရာမလိုဘူးလို့ထင်ပါတယ်။ဘာလို့လို့ဆိုတော့ဝယ်တုံးပြီးသွားတဲ့သူတိုင်းမှာတစ်ခါတစ်ခါဝယ်ထက်ပြီးတော့ဝယ်တုံးကြတယ်ပေါ့နော်။ဘာလို့လဲဆိုတော့လေသူကကြတော့အသားရေလှတဲ့တော့မကဘူး။ခန္ဓာကိုယ်မှာရှိနေတဲ့ဒီချွေအနက်တွေနော်ချွေအနက်တွေကိုလည်းတက်တာစေတယ်နောက်တော့ကြီးတွေပေါ့နော်ကြီးတွေရောနောက်တော့အသားရေမညီညာတဲ့အသားရေတွေကိုလည်းသူကတော့လုံးဝတကယ်တိတိတသားဖြစ်ရောက်တယ်အရန်ကောင်းလာဒီမစတာဝိုင်းဆက်ပြလေးနော်စမ်းညှုံပေးတော့တဲ့လူတိုင်းမှာတော်တော်များများအဆင်ပြေတဲ့စမ်းရေတုံးလို့အရန်ကောင်းတယ်ထပ်မှထားသေးတယ်အသုံး30တုံးထပ်မှထားသေးတယ်ပေါ့နော်အဲ့လိုမျိုးလာပြောကြတယ်စမ်းရောပေါ့နော်စမ်းလည်းတကယ်ဝမ်းတာတယ်ပေါ့နော်ကိုညှုံပေးလိုက်တဲ့ဆက်ပြကိုတုံးလို့အဆင်ပြေတော့တကယ်ကိုဝမ်းတာပါတယ်အခုဒီဗီဒီယိုထဲမှာကျတော့ဆက်ပါပြောမှာလဲဆိုတော့ဒီဆက်ပြလေးကကျတော့ဈေးနှုန်းကကျတော့အရင်တော့9,500ကျပ်အခုကျတော့တထုံးကို10,000ဖြစ်သွားပါပြီတထုံးကို10,000ဖြစ်သွားပါပြီပေါ့နော်တထုံးကို10,000သူကကျတော့မြန်မာပြည်အနှက်ကိုเนาะအိမ်ရောက်ငွေချေရတယ်မှာလို့ရတယ်တခုကကျတော့ဒီဆက်ပြကိုမှာတုံးတဲ့လူတွေကဘာတွေအခက်အခဲဖြစ်လဲဆိုတော့ဝယ်ရမယ့်နေရာလေးကိုမတိကြဘူးကွယ်ဝယ်မယ့်နေရာလေးမတိကြလို့ဆိုကြောက်ဒီဆက်ပြကိုပါရတာအစမပြေကြတော့တချို့လူကြီးရဲ့လည်းရှိလဲပါလို့မတတ်နေဘူးပေါ့နော်အဲ့အတွက်ကြောင့်အခုဒီဗီဒီယိုကိုကြည့်နေလဲတဲတဲ့အကုန်လုံးပေါ့နော်မဆန်ရဲ့ဒီမက်ဆန်ဂျာကိုလာခဲ့ပါမဆန်ကိုမက်ဆန်ဂျာမှာပဲ2-3ယူမှလဲလာပြောလိုက်ပါတထုံးကို10,000ပါနော်တထုံးကို10,500တက်သွားပေါ့နော်ဒါမဲ့တန်ပါလေတထုံးကို10,000ဆိုတော့တော်လေးကိုပေးနိုင်ပါလေ900ပဲกว่าวะလေเนาะအဲ့ကြောင့်လူချင်းမဲ့သူတွေအကုန်လုံးเนาะအိမ်မှာထားထားချင်းမဲ့သူတွေအကုန်လုံးဆိုအမြန်လိုက်ယူပါလို့ပြောချင်ပါတယ်တခြားနေရာမှာဝယ်ဆံမလို့တော့ဆိုင်းရဲ့ပိတ်မက်ဆန်ဂျာကိုလာခဲ့เนาะဆိုင်းရဲ့ပိတ်မက်ဆန်ဂျာကိုလာခဲ့เนาะကိုတိုင်ပိတ်ထဲမှာလာပါလို့ရပါပြီမဆိုင်းရဲ့ပိတ်ကိုတိုင်ပိတ်ရှင်မှာလာပါလို့ရပါပြီတိစက်ပြအောင်เนาะညီမပြီးအနှက်เนาะအယုံငွေချေရပါတယ်ဒီစက်ပြဟာလေတော့လို့အဆင်ပြေပါမလားသူများတွေပြောနေတာပေါ့နော်အသားကြီးတကယ်လှတယ်တကယ်ကောင်းတယ်တော့လို့အဆင်ပြေပါမလားလို့ပြောချင်တဲ့အကောင်လုံးပေါ့နော်မဆန်တီဘူးလေးဖောက်ပြီးတော့မှတုံးပြမယ်တကယ်ကိုလေဆက်ပြကိုလေဒီဆက်ပြနဲ့ရေချိုးပြီးွားတဲ့အချိန်တိုင်းမှာအသားကြီးကြည့်ပြီးတော့ချောလေးအီအီလေးဖြစ်စေတယ်ကွယ်ဒီဆက်ပြတကယ်ထိရောက်တယ်နော်သူကတတုံးကိုတတောင်းတကယ်လို့အတုံးတွေအများကြီးအများကြီးယူမယ်ပြန်ရောင်းချင်တယ်ဆိုရင်လေလာပြီးတော့မေးလို့ရပါတယ်ဘယ်နှတုံးဘယ်နှရာယူမလဲဘယ်20ယူမလဲပေါ့နော်လာမေးလို့ရပါတယ်ဒီဆက်ပြလေးပါထုတ်ပြတော့တောင်းပြမယ်နော်တောင်းပြမယ်ဒီမှာချစ်တို့ရေအသက်ဆက်ဆက်ကိုဖောက်လိုက်မယ်နော်သူကလေဒီမှာကောင်းလိုက်ကတုံးချစ်စရာလေးနော်တွေးလိုက်တာနဲ့တုံးချစ်စရာလေးနော်မကြော်လေးအရန်ကောင်းတာကြီးတွေလေလုံးဝစင်စေတယ်တော်တော်လေးကောင်းတာဒီဆက်ပြာကိုလေအရန်ကောင်းတာအသေးဆွဲပဲဆက်ပြခဲထဲမှာဆိုရင်တော့ဒီဆက်ပြခဲလေးတုံးစီချင်တယ်တကယ်ထိရောက်တကယ်ကောင်းတာအပြုတ်ပြချိနည်းနည်းပဲထဲတာအပြုတ်ပြအများကြီးပဲနော်ဒီဗီဒီယိုแชร์ထားတဲ့လူတွေထဲက3ယောက်ကိုရွေးပြီးတယောက်တကယ်လက်ဆောင်ပေးသွားမှာဖြစ်ပါတယ်ပြန်ပြန်แชร์ထားနော်ကဲလို့ချမဲ့သူတွေအကုန်လုံးမဆိုင်မဆန်ချာကိုလာခဲနော်ဘိုင်ဘိုင်